ီနယ်အရှေ့မြောက်ပိုင်းဒေသမှာဖြစ်ပေါ်ခဲ့တဲ့ဖြစ်စဉ်များကိုသုံးသပ်ကြည့်မည်ဆိုပါကတာလွန်အင်အားများစုစည်းခြင်းနဲ့နည်းပညာတာလွန်မှုကိုအသုံးချပြီးစစ်တုံးအစဉ်ဒရုန်းများဖြင့်ဒရော့ဘုံများအာနာဒိစစ်ကောင်ဆောင်ဟာစစ်ကောင်စီကပြုလုပ်တဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအစည်းအဝေးတွေမှာကိုယ့်ရဲ့အာဏာချက်အပြစ်တွေထက်တပားသူရဲ့အပြစ်တွေကိုရှာပြီးဝေပြန်ထောက်ပြပြောဆိုလေးရှိပါတယ်။စစ်ပွဲတွေမှာအရေးနိုင်နေတဲ့ပြဿနာတွေပြည်သူတွေကိုသတင်းမောင်ချဖို့ကြိုးစားတာတွေစီးပွားရေးကတ်ဆိုင်မှုတွေအစရှိရာတွေဟာမိမိကြောင့်မဟုတ်ပဲအဲ့ဒီအရေးမှာပါဝင်ပတ်သက်သူတွေရဲ့ညံ့ပြင်းမှုသာဖြစ်တယ်လို့စစ်ကောင်ဆောင်ကပြောကြားလေးရှိပါတယ်။မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA တန်အမျိုးသားလွတ်မြောက်ရေးတပ်မတော် TNL ကချင်လွတ်မြောက်ရေးတပ်မတော် KIA ရခိုင်တပ်တော် AA နဲ့အခြားကိုကန့်လက်နက်ကိုင်အုပ်စုတွေနဲ့ပြည်ပကျွမ်းကျင်သူများစုစုပေါင်း 6,500 ကျော်ဟာကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသတိုက်ခိုက်မှုတွေမှာပူးပေါင်းဆောင်ရွက်နေတယ်လို့စစ်ကောင်ဆောင်ကနိုဝင်ဘာလ29ရက်နေ့ကပြုလုပ်ခဲ့တဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအစည်းအဝေးမှာပြောကြားခဲ့ပါတယ်မြန်မာနိုင်ငံရဲ့လူတွေအကြဆုံးများတဲ့စကန်းကုန်းတွေကြတဲ့အပေါ်မှာပေါ့သူကတာလွင်အင်အားဆိုပြီးမှတ်ချက်ပေးတာကသူကိုယ်တိုင်ရဲ့အရေးရှင်းမရှိကြောင်းနဲ့ဒီစစ်ပြူဟာကိုနားမလဲကြောင်းပေါ်လွန်တာပေါ့နော်ဒီစစ်ရဲ့သဘောမှာကတိုက်စစ်ကအမြဲတမ်းခံစစ်ထက်အင်အားတာလွန်မှာပဲတိုက်လို့ရတာပါခံစစ်သမားကလည်းသူတို့ကစိတ်သက်ရှိရတယ်လို့နောက်ကွယ်ကဒီခေါင်းဆောင်တွေကထောက်ပို့တာစစ်ကူပေးတာပြစ်ကူပေးတာအားလုံးစနစ်ကျရှိမှာပဲခံစစ်ဆိုတာမြဲတာပါအဲ့တော့လူလာတလုံးရရင်တိုက်တာဟာစစ်ဘူဟာရအဆမ်းမဟုတ်ဘူးအဲ့တလုံးရကိုမခုခံနိုင်တဲ့ဟာကကိုယ်ကိုယ်ဟာသူတို့ရဲ့စစ်တီရဲ့စိတ်ဓာတ်ညံဖျင်းတာနဲ့နောက်ကွယ်ကဒီခေါင်းဆောင်တွေရဲ့ဒီစီမံမှုညံဖျင်းတာလို့ပဲဝန်ခံရမှာပါတက်ဒီလက်ဘူးဒီမှာတက်နေတော့ဘူးဘာလို့ကြာဟုတ်လားညံဆုံးရအောင်လုပ်တယ်ကဲကောင်းတရင်တူတရင်မာတွေကိုပြည်သူတွေအနေနဲ့နားမယောင်မှုအမြဲပြောလို့ရှိတဲ့အာနာသိန်းစစ်တပ်ဟာသူတို့ကိုယ်တိုင်တရင်တူတရင်မာတွေကိုဖြန့်ချီလို့ရှိပါတယ်။ဒီဇမလ10ရက်နေ့ကရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ကစစ်ရှောင်းတွေစီနဲ့ဒဏ်ရာရရဲဘော်တွေစီကိုအာနာသိန်းစစ်ကောင်စီတွားရောက်ခရာမှာခါမှာပစ္စတိုတနက်ဆောင်ထားတာကိုစစ်ကောင်စီရဲ့ဝါရဖြန့်ရုပ်သံတရင်မာတွေ့ရပါတယ်။ဒါပေမဲ့တက်မတော်ကာကွယ်ဦးစီးချုပ်ရုံရဲ့သတင်းဝက်ဆိုက်မှာတင်ထားတဲ့စစ်ကောင်းဆောင်ရဲ့ပုံတွေမှာတော့ခါမှချိတ်ထားတဲ့ပစ္စတိုကို Photoshop နဲ့ဖယ်ပြီးပုံတွေပြန်တင်ထားတာကိုတွေ့ရပါတယ်။ဒါဟာအာနာသိန်းကောင်းဆောင်ဟာတက်တွင်းချင်းချင်းကြားထဲမှာယုံကြည်မှုပြတ်ပြားနေတာကိုတွေ့ရပြီးအာနာသိန်းကောင်းဆောင်ရဲ့အကြောက်တရားကိုတွေ့ရတယ်လို့အကြမ်းမဖက်အာနာပီဇန်လှုပ်ရှားမှု CDM မှာပါဝင်ကြတဲ့တက်မတော်အရာရှိတွေကမှတ်ချက်ပြုပါတယ်။မင်းအောင်လိုက်ခါမှာပစ္စတိုချိတ်ထားတာကိုသိထားမိတဲ့ကိစ္စတော့သူကတချို့ယူနီဖောင်းနဲ့တချို့ခန်းသားတွေမှာအဟိုးအညာလဲသူမျိုးအလှသဘောမျိုးပေါ့စတိုင်လေးထုတ်ပြီးချိတ်တာမျိုးရှိတတ်တယ်ပေါ့တချို့ခန်းသားတွေမှာလည်းမပါဘူးပေါ့ဒါပေမဲ့အခုနောက်ပိုင်းမှာတော့ဒီသူခါမှာပစ္စတိုချိတ်တဲ့သဘောကအချိန်မရွေးသူ့အနာလူတော်သူမယုံလို့ချိတ်တဲ့သဘောလည်းဖြစ်နိုင်တယ်ဘာလို့လဲဆိုတော့အရင်တော့အလှဆင်တဲ့သဘောနဲ့ချိတ်တယ်ဆိုရင်သူတို့ကဒီမီဒီယာတွေမှာပေါ်ပေါ်ထင်နေမဲ့ပေါ်ပြရပေါ့အခုနောက်ပိုင်းကျမဟုတ်ဘူးသူကိုယ်တိုင်ကသူ့ဟာသူကာကွယ်ဖို့ချိတ်ထားတဲ့အတွက်အဲ့ဒါကိုစိတ်မလုံတဲ့အပြင်အဲ့ပစ္စတိုကြီးကိုမြင်သူကြောက်နေအောင်လူတိမှာဆိုတဲ့အတွက်သူကတချို့နေရာတွေမှာပစ္စတိုပါပြီးတော့သူတို့ထုတ်ပြန်တဲ့မီဒီယာတွေမှာဒီပစ္စတိုကို Photoshop တွေနဲ့ဖျောက်ပစ်တာလို့မမြင်ရတဲ့အန်ကေကရိုက်တာမျိုးတွေလောက်လာတွေ့ရပါတယ်ပေါ့နော်အာနာသိမ်းခဲ့တဲ့စစ်ကောင်စီကအရှုံးနေနဲ့သာရင်ဆိုင်နေရပါတယ်။စီးပွားရေးကိုကြည့်မယ်ဆိုရင်ပြပရင်းနှီးမြှုပ်နှံမှုတွေထွက်ခွာသွားတာ၊နိုင်ငံခြားငွေကြေးလဲလှယ်နှုန်းနာတွေမြင့်တက်လာတာ၊ကုန်သွယ်မှုတွေကျဆင်းလာတာ၊အဆရှိတဲ့ဆုပ်ယုပ်မှုတွေကိုရင်ဆိုင်နေကြရပါတယ်။အာနာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတော့သူထိန်းချုပ်ထားတဲ့အာနာသိမ်းနှစ်နှစ်ကျော်ကာလအတွင်းမှာစီးပွားရေးတိုးတက်နေတယ်လို့တက်တွင်းမှာဝါရဖြန့်နေပေမဲ့တကယ်မြေပြင်မှာတော့ကုန်စင်းတို့အဆမတန်မြင့်တက်လာမှုတွေမိအချိန်မှန်လောက်ငောက်အောင်မရရှိရတဲ့အတူလောင်စာဆီပြတ်တောက်မှုတွေပါပြည်သူတွေဟာခါးစီးရင်ဆိုင်နေရပါတယ်။အခုကုန်စင်းတို့ပြတ်တာတော့တမီးရဲ့ဘလို့မီးကိုဆိုရင်ဈေးတော့မသွားရတဲ့လောက်ဖြစ်သွားပြီ။တမီးကက်တာဥပမာပေါ့ကုစုမှာပတ်စံလေးရှိတာ9,000 6,000ဈေးပေါ်တော့သွားဈေးရတဲ့ဘာမှမဝယ်တဲ့နောက်ပိတ်ဆုံးဘလို့ဖြစ်လာလဲဆိုတော့တမီးဟိုခင်းအချိန်ရောက်တဲ့ခင်းအပြီးလေးတွေဝယ်ပြန်တယ်ဟိုလေသုံးလေးတွေခူးရောက်တာစီးတာလေးတွေဝယ်ပြီးပြန်တယ်အပငါးစီးလာတွေဘာမှမကတ်နိုင်ဘူးသမင်းတော်မှနတ်မမှန်ကျင်တော့ဆန်စီးတွေလည်းတမီးဆန်ညာတတိယကိုအခု3,800ဆိုတာတမီးဟိုဟာစားလို့ချဲ့ရင်စားလို့မရတော့ဖောပွားကြီးဆန်ညာတတိယတော့တမီးနည်းနည်းကောင်းတာဆို4,000ကျော်နေပြီအဲ့ဒါစီးပွားရေးတွေကောင်းလားလို့သူကယူနေယူသွားပြီလားမသိဘူး
တဖက်မှာလည်းတော်လိုင်းအင်အားစုတွေကြောင့်စစ်ကောင်စီဟာလက်နက်အားကိုနဲ့အာဏာသိမ်းချပေမဲ့တနိုင်ငံလုံးကိုမထိန်ချုပ်နိုင်ခဲ့တဲ့အပြင်အော်တိုဘားလ29ရက်နေ့မှာစတင်ခဲ့တဲ့1027 operation ကြောင့်စစ်တပ်ဟာအရှုံးတွေကိုပုံမရင်ဆိုင်လာရပါတယ်1027 operation ကြောင့်စစ်ကောင်စီဟာတရင်လိုက်အလံဖြူပြဘက်ကူးပြောင်းမှုတွေရှိလာသလိုတိုက်ပွဲတွင်တော်လိုင်းတပ်တွေစီကိုလက်နက်ချလာတဲ့ဖြစ်ရပ်တွေလည်းရှိလာတဲ့အတွက်တပ်တွင်းမှာတော့အပြိုပြိုအလဲလဲနဲ့စစ်တပ်ကိုမယုံကြည်မှုတွေရှိလာပါတယ်။တိုက်ပွဲတွင်စစ်ကောင်စီတပ်ဖွဲ့ဝင်တွေအကြအဆုံးများလာပြီးစစ်တပ်ရဲ့အရေးပါတဲ့စစ်ဗျူဟာခုံးနဲ့စစ်စခန်းပေါင်း250ကျော်နဲ့တရုတ်မြန်မာ၊အိန္ဒိယမြန်မာကုန်သွယ်ရေးစုံတွေကိုမြောက်ပိုင်းမဟာမိတ်တပ်တွေကအရယူနိုင်ခဲ့ပြီးချင်းရွှေဟော၊မုံကို၊ကွမ်လုံ၊ပန်းဆိုင်နဲ့ကုန်းကျန်းအစားရှိရမြို့တွေကိုလည်းစစ်ကောင်စီကလက်လွတ်ဆုံးရှုံးခဲ့ရပါတယ်။အစီအဝေးတွေမှာအယက်သားပြည်သူတွေကိုငဲ့ညာဖို့အမြဲထုတ်ဖော်ပြောနေတဲ့အာနာသိန်းခေါင်းဆောင်ရဲ့တပ်ဖွဲ့ဝင်တွေဟာအယက်သားပြည်သူတွေရှိတဲ့ကြေးရွာရက်ွက်နေနေဖျားကြောင်ကန်တွေစာတင်ကြောင်တွေကိုလေကြောင်တိုက်ခိုက်မှုတွေလက်နက်ကြီးတွေနဲ့ပစ်ခတ်တပ်ဖြတ်မှုတွေကြောင့်အယက်သားပြည်သူတွေထောင်နဲ့ချီပြီးတေဆုံနေရပါတယ်ဒါတော့ဟိုအပြောနဲ့အလုပ်ဒီမညီတာပေါ့နော်အဲ့လိုပဲပြောအောင်ပါပဲဒီမေကုန်းနေမှာတော့ဒီပြည်သူတွေကိုငဲ့ညာပါမယ်ဘာသာတရကာလျှောက်ပြောပြီးတော့နောက်ပြီးလို့ရှိရင်တော့သူတို့ပဲတကယ်တော့အဲ့လိုမျိုးလေကြောင်းတိုက်ခိုက်တာကြီးဆက်သဖြင့်အဲဒီအခုတားမြစ်ထားတဲ့လက်နက်တွေပေါ့နော်သုံးပြပြီးတိုက်ခိုက်တာမျိုးတွေဒါကွန်တာစစ်တပ်ကပဲဒါကျွန်တော်ကျူးလွန်ခဲ့တာပေါ့ဟိုလူမျိုးတို့တက်ဖြတ်တယ်လို့ပြောလို့ရတယ်ပေါ့နော်အဲ့လိုအနေထားမှာပါတယ်ပေါ့ဒါကျွန်တော်တို့ဒီဖြစ်စဉ်တွေကအခုမှလည်းမဟုတ်ဘူးဟိုကျွန်တော်တို့ဒီအာနာမသိငင်ကာလတွေဒီကိတွေကကျွန်တော်တို့ရှိခဲ့တာပေါ့ဟို2000နဲ့ကနေပြီးဆိုတော့အခုချိန်ထိဒါဟိုရှိနေသေးပဲဖြစ်တယ်စစ်တပ်ကဘယ်လောက်ပဲပြောသူတို့ကသူတို့အာနာဒီမြဲကြီးအတွက်သူတို့ရှာတော့တို့အကုန်လုံးပါပဲအခုတို့ဒီတိုက်လို့ရမယ်ထင်ပြီးတို့ဆက်လုံးလိုက်တယ်အခုတို့တိုက်လို့မရမယ်တို့သိပါတယ်ဒီအချိန်မှာစစ်တပ်ကကြဆုံးနေပြီစစ်တပ်ကပြီးသွားပြီစစ်တပ်လုံးလို့ရတဲ့အချိန်ကလာပြီးသွားတယ်အရှုံးတွေနဲ့ရင်ဆိုင်နေရတဲ့အာနာသိန်းစစ်ကောင်းဆောင်ကတော့မြမအချက်အတဲတွေကိုရင်ဆိုင်နေရတာသူ့ကြောင့်မဟုတ်ပဲအခြားသူတွေကြောင့်ဖြစ်တယ်ဆိုပြီးလက်ညှိုးထိုးလွှဲချခဲ့ပါတယ်အဲ့ဒီလိုလွှဲချခဲ့တဲ့ထဲမကြသေးခင်ကမှစစ်ကောင်းဆောင်ကိုယ်တိုင်တွားရောက်ခါဝရပြုထားတဲ့သမရဟောင်းဦးသိန်းစိန်လည်းပါဝင်ခဲ့ပါတယ်